ဒီကနေ့သာသနာတော်နှစ်2552ခုနှစ်မြန်မာနှစ်1369ခုနှစ်တပေါင်းလာဇန်14ရက်ခရစ်နှစ်2008ခုနှစ်မတ်လ20ရက်ကြာသပတေးနေ့3:45မိနစ်အချိန်မှာတရားပွဲစတယ်တရားပွဲစပြီးဟောတာဟာဘာအတွက်ဟောတာတော့ဟောဒုက္ခလူမရှိတဲ့နေရာတရားဟောမလားအဲ့တော့ဘာဟုဟောတာဟောတာနာဟုဟောတာပေါ့မဟုတ်ဘူးလားကိုဟာကိုတရားနာဖို့ထိုင်နေပြီနာဖို့မှန်းတော့မသိဘူးเนาะဂါရဝစနိဝဒောစတန်တုဋ္ဌိစကတိညုတာကာလေနာဓမ္မသဝနာဧတံမင်္ဂလမௌတမံဒေဝတေတိလူရေဖြင့်မေလျှောက်ထားသည်ဩနတကာရဝေါစယရဏသုံးပြဆရာမိပါသီလစင်ကြဲသရွယ်ကြည်သူဂုံကြည်သူနှင့်စင်ဖြူစိတ်ထားသူတော်များကိုစိတ်ထားယူသည်နှုတ်ယူသည်၍ယူသည်ကိုမူအလေးမြပြုခြင်းသည်လောကနိဝဒောစယာတုဂုံသိမ့်ပညာရှိနှင့်စည်းစိမ်ချွေရန်ဂုံရှိန်ခံ၍မောက်မှမကြွကိုနှိမ့်ချလျက်ခြေချာပစိုးမြွေဆွဲကျိုးနှင့်ကြူကျူသွန်ွားပမာလာသို့ပြပြစွာနေခြင်းသည်၎င်းတန်တုဋ္ဌိစာစာရေးတောင်ရေးဝတ်စင်ရေးနှင့်နေရေးထိုင်ရာအရာရာတွင်စိတ်ထားပြင်၍လူခြင်းလောဘမပြင်းပြဘဲမျှတာချင်းချင်းတင်းနေရောင်ရဲခြင်းသည်၎င်းကတိညုတာသူရဘာကျေစုရှိပေဘူးကိုအထူးသီတာတုံပြန်ဆတ်ခြင်းသည်၎င်းကာလေနာဓမ္မသဝနံအသိပညာသရာတို့ဘွာအကျိုးများ၍ယုံမပယ်ရှင်ပြန့်လွင့်ကင်းလျက်ပူခြင်းထွေထွေငိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုတယောက်ပသောခါယုသေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်နာကြားခြင်းသည်၎င်းဧတ္တဤတရားလေးပါးသည်ဥဒ္ဓမံချမ်းသာဆောင်ဒလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေသည်ဟုတ်ကဲ့လားယောဂီတို့မကြားဘူးနော်ဘယ်တော့ကြားဘူးလို့ဟမ်ရကောရဘူးသလားမဟုတ်ပါဘူးခင်ဗျာအမရတော့ရဘူးတဲ့ကိုင်းဆိုသားမှာကိုင်းI'm not afraid of the dark.
ထဲမှာယူသေးရတာဟာမင်္ဂလာတဲ့ဟုတ်လားမှန်ပါဗျာယူသေးတဲ့သူကိုယူသေးတဲ့ပုဂ္ဂိုလ်များကြီးပွားချမ်းသာတယ်တဲ့ဟုတ်ပါမလားမှန်ပါဗျာတရားနာတဲ့ပုဂ္ဂိုလ်များလည်းပဲကြီးပွားချမ်းသာတယ်တဲ့ဟုတ်ကဲ့လားမှန်ပါဗျာမင်္ဂလာဒါကြောင့်ယောဂီတို့အခုယူသေးတဲ့ကုတုကိုလည်းယူသေးတယ်တရားလည်းနာတယ်ဟုတ်လားအခုနသာသနာတော်လျှောက်စာရန်ဖတ်သွားတော့အဲဒီမှာဗာတရားဟောပါလို့လျှောက်သွားတတိပဌံ၄ပါးမြတ်တရားကိုဟောကြားခြင်းမြင်ပါတဲ့မြတ်စွာဘုရားလက်ထက်ကအရှင်သူတိမမထေရကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားတဲ့ရှင်သစ်ယဟန်သစ်များဘယ်တရားကိုပွားများအထောက်ရပါမလဲဖေဟာတဲ့မြတ်စွာဘုရားကจิตာသူတိမတဲ့ရှင်သစ်ယဟန်သစ်များတတိပဌံ၄ပါးမြတ်တရားကိုပွားများအထောက်ကြရမယ်တဲ့ဟုတ်ကဲ့လားမှန်ပါဗျာအဲတော့ရှင်အဖြစ်ရောက်လာပြီယဟန်အဖြစ်ရောက်လာပြီဆိုလို့ရှိရင်မလိုရပါတော့တတိပဌံတရားပွားများအားထုတ်ရမယ်ဟုတ်ကဲ့လားတတိပဌံဆိုတာဘာအဓိပ္ပာယ်ရှိတော့ဗါရဲတတိဥစည်းသောစိတ်ဖြင့်စူးစူးဆိုင်ဆိုင်ရှုသိနေခြင်းဟုတ်လားတတိပဌံဆိုတာဘာလဲယုတ်ထင်ရှားရင်ယုတ်ကိုစူးစူးဆိုင်ဆိုင်ရှုသည်ခံစားမှုထင်ရှားရင်ခံစားမှုကိုစူးစူးဆိုင်ဆိုင်ရှုသည်စိတ်ထင်ရှားရင်စိတ်ကိုစူးစူးဆိုင်ဆိုင်ရှုသည်သဘောထင်ရှားရင်သဘောကိုစူးစူးဆိုင်ဆိုင်ရှုသည်ဟုတ်ကဲ့လားဘယ်နှပါလဲခန္ဓာကိုယုတ်ကတစုံတရားထင်ထင်ရှားရှားဖြစ်လို့အဲ့ဒီထင်ရှားတဲ့ယုတ်ကိုရှုတော့ဘာတတိပဌံလဲဟုတ်ကဲ့လားချမ်းသာခံစားဆင်းရဲခံစားနာခံစားကြင်ခံစားရှိတဲ့စားရှိတဲ့ခံစားမှုတွေရှိလို့ထင်ရှားလို့ခံစားမှုတွေရှုသိတော့ဘာတတိပဌံလဲစိတ်ကစဉ်းစားနေတယ်တွေးနေတယ်စိတ်ကူးနေတယ်အဲ့လိုစဉ်းစားစိတ်တွေးစိတ်စိတ်ကူးစိတ်တွေဖြစ်ပေါ်နေရင်ဆက်ပြီးတော့စဉ်းစားရမယ်မဟုတ်လားဟုတ်ပါဘူးဗျာမလုပ်ရမလဲရှုရမယ်ဟုတ်ကဲ့လားရှုတဲ့အခါကျတော့ရှိနေဖြစ်နေတဲ့အတိုင်းရှုဟုတ်တယ်မဟုတ်လားဒီတော့စဉ်းစားရင်စဉ်းစားတယ်လို့ရှုတွေးရင်စိတ်ကူးရင်ပြောရင်စိတ်ဆိုးရင်ပြင်းရင်အိမ်ပြန်ရင်ရင်အထုပ်ပြင်းပြီးသွားတော့ဟုတ်လားအိမ်ပြန်ရင်အထုပ်ပြင်းပြီးသွားတော့အဲ့ဒါလို့စိတ်ဖြစ်သမျှရှုတာကဘာသတိပဋ္ဌာန်မြင်သဘောကြားသဘောနံသဘောစသည်မှမြင်တယ်ကြားတယ်နံတယ်စသည်ရှုတော့ဟုတ်ကဲ့လားအဲ့ဒါဟာရှင်ဖြစ်လာယဟန်ဖြစ်လာလို့ရှိရင်တော်တော်ကြာမှရှုရမယ့်ဟာတွေပေါ့ဘယ်လိုလဲအဲရှင်ဖြစ်ဖြစ်ချင်းယဟန်ဖြစ်ဖြစ်ချင်းရှုသိပွားများရမယ့်တရားဟုတ်ကဲ့လားဘာတရားတော့ไกลไลซุตติภิตติสุสุไซไซชุจิงตติปทานเตยา4บาสุติมาตติปทานเตยา4บาสุติมายกโกชุรากโกชุรากกายานุปัตตนาตติปทานกายานุปัตตนาตติขันธ์5โกชุรากเวทนานุปัตตนาตติปทังเวทนานุปัตตนาตติปทังส
ိတ်ကိုရှူရာကစိတ်ကိုရှူရာကစိတ်ဓာနုပသနာတတိပဋ္ဌံစိတ်ဓာနုပသနာတိယံသဘောကိုရှူရာကသဘောကိုရှူရာကဓမ္မာနုပသနာတတိပဋ္ဌံတို့ဖြစ်ပါသည်ဓမ္မာနုပသနာတတိပဋ္ဌံတို့ဖြင့်สุสุไส้ๆชูเจสุสุไส้ๆชูเจตติปทานเตยา4บาสุสีมาตติปทานเตยา4บาสุสีมาเปญสุยาโบปะติยาตติอุสีโดไส้เพียงตติอุสีโดไส้เพียงสุสุไส้ๆชูเจสุสุไส้ๆชูเจตติอุสีโดไส้เพียงตติอุสีโดไส้เพียงสุสุไส้ๆชูเจตติปทานเตยา4บาสุสีมาตติปทานเตยา4บาสุสีมายกโกชุรากยกโกชุรากายานุปัสสนาตติปทานกายานุปัสสนาตติปทานขันธ์5โกชุรากขันธ์5โกชุรากเวทนานุปัสสนาตติปทานเวทนานุปัสสนาตติปทานสิกโกชุรากစိတ်ဓာနုပသနာတတိပဋ္ဌံစိတ်ဓာနုပသနာတတိပဋ္ဌံသဘောကိုရှုရာကသဘောကိုရှုရာကဓမ္မာနုပသနာတတိပဋ္ဌံတို့ဖြစ်ပါသည်ဓမ္မာနုပသနာတတိပဋ္ဌံတို့ဖြစ်ပါသည်ကဲဆိုနောက်တစ်ခအဲ့ဒီတတိပဋ္ဌာန်၄ပါးရှုပွားလို့ရှိရင်ဘောဓိပက္ခိယတရား39ပါးမိမိသဏ္ဍာန်ဖြစ်ပွားတယ်ဒီတော့အခုကျေးဇူးတော်ရှင်မစီဆရာတော်ဘုရားကြီးရဲ့ဤနိဗ္ဗာန်အတိုင်းဝမ်းပိုက်ဖောင်းကြွတတ်မှုပိန်ကြမှုဝါယောယောဂစပြီးရှုတယ်မလားဖောင်းနေပိန်နေလို့ရှုတော့ဘာတတိပဋ္ဌာန်လဲလက်ကွေးတော့ကွေးတယ်ကွေးတယ်လို့ရှုတယ်လက်ဆန်းတော့ဆန်းတယ်ဆန်းတယ်လို့ရှုတယ်စဉ္ညာလျှောက်တဲ့အခါခြေတော့ကြွတော့ကြွတယ်လို့ရှုတယ်ရှေ့လှမ်းလိုက်တော့လှမ်းတယ်လို့ရှုတယ်အောက်ချလိုက်တော့ချတယ်လို့ရှုတယ်ชีบวามีจีถี่ก็รอถี่ได้รู้ชื่อได้นอกจอก็ยาลูกยาได้ยาได้รู้ชื่อได้บาตริปะทาชีบวามีปะทาครับเด็ดดอนี่ว่าล่ะเนาะงาอเงอเงกอกไล่แต่ดอกไม่ยาเนาะเอาแก่ล่ะดูว่านาลูกนาได้นาได้ชื่อได้ชี้จินโลจินเนจินเนชุเรนาโรญัสสวะพะยาเยเตยาโกญัสสวะพะยาอลูรอจะชุมัดบวมะอาทุเนยาราหันจะไลดาโลวันตาโรวันตาราเลขันษาผู้บ่ฮู้กุล่ะบาตริปะทานเวทนานุปัสสนาบ่ขันธ์5ล่ะหมดล่ะ
ဝမ်းသာတယ်ဆိုတာခံစားတာပျော်တယ်ဆိုတာလည်းခံစားတာပဲဟုတ်ကဲ့လားဒီတစ်ခါတော့ချော်သွားပြီဟုတ်ကဲ့လားမျက်စိကတခုခုမြင်တော့မြင်တယ်လို့ရှုတယ်ကြားတော့ကြားတယ်ရှုတယ်နာတော့နာတယ်ရှုတယ်စားတော့စားတယ်လို့ရှုတယ်ချိုတော့ချိုတယ်ရှုတယ်ခြင်တော့ခြင်တယ်ရှုတယ်သိကြပါလားအဲ့ဒါလို့ရှုမှတ်ပါများလာရင်စိတ်ကပြန့်လွင့်သွားရောပါတဲ့အဲတော့စက်မိအောင်ရှူရမှာလားခက်ကြဲကြဲရှူရမှာလားစက်မိလေစိတ်တည်ငြိမ်မှုတမာရိအားကောင်းလေမဟုတ်လားဟုတ်ကဲ့လားစိတ်တည်ငြိမ်မှုတမာရိအားကောင်းလေအဲဒါလိုစိတ်ကရှူရအာယုံပေါ်မှာကောင်းကောင်းကြီးစိုက်ပြီးတည်ငြိမ်နေပြီဆိုတော့အဲ့ဒီတည်ငြိမ်တဲ့စိတ်ထဲမှာပါတဲ့အသိဉာဏ်ကထုတ်တုံးသွားရောဘာဖြစ်လဲအဲထက်လာတယ်ထက်လာပြီဆိုရင်တော့ဖြစ်လာတာလေးတွေလည်း तू မတွေ့လိုက်ဘူးလားပြက်သွားတာလေးတွေကိုမတွေ့လိုက်ဘူးလားအဲ့ဒီခါကျတော့ဩဖြစ်ပြီးပြက်တဲ့တရားတွေအမြဲရှိနေတယ်ပါလားဟမ်ဖြစ်ပြီးပြက်သွားလို့မမြဲဘူးလို့သဘောပေါက်မသွားဘူးလားဟုတ်ကဲ့လားအဲ့လိုမပြဖြစ်ချီပြက်ချီဖြစ်ချီပြက်ချီနဲ့လင်းလင်းမြန်မြန်ကြီးစက္ကမလဖြစ်နေတာတက်နေတော့သဘောသည်ဒုက္ခဟုတ်ကဲ့လားဖြစ်မှုပြက်မှုတို့ကမပြနှိမ့်ဆက်နေတော့သဘောသည်ဒုက္ခဆင်းရဲတယ်အဲ့တော့ကိုကအဲ့လိုဖြစ်ပြီးပြက်တာတွေတွေ့ကျင်လားဖြစ်ပြီးမပြက်တာတွေတွေ့ကျင်လားမပြတ်တာတွေ့ခြင်းနဲ့ဒါမင်းတို့ကိုတွေ့ရင်တော့ तू ကမပြတ်ဖဲနေသလားမနေပါဘူးခင်ဗျာမနေတော့ကိုယ်သဘောအတိုင်းဖြစ်တာပေါ့မနေပါဘူးခင်ဗျာအဲကိုယ်သဘောအတိုင်းမဖြစ်ဘူးဆိုတော့ဘာခေါ်ရမလဲမနေပါဘူးခင်ဗျာအနတ္တာအလိုမလိုက်အစိုးမရသူ့သဘာဝအတိုင်းဖြစ်နေတဲ့သဘောအနတ္တာဟောမသိဘူးလားမသိပါဘူးခင်ဗျာအဲဒီမမြဲတဲ့သဘောဆင်းရဲတဲ့သဘောသူ့သဘာဝအတိုင်းဖြစ်နေတဲ့သဘောဒီသုံးမျိုးကိုသိတာကိုဘာလို့ခေါ်တော့ဝိပဿနာဘောဟုတ်ကဲ့လားအရင်တနေ့ကဆိုခဲ့ပြီမို့လားဝိပဿနာဆိုရီမှာယုံနာတို့၌ရှိသောမမြဲသောသဘောဆင်းရဲသောသဘောပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောတို့ကိုရှုသိသောဉာဏ်ကိုခေါ်ပါသည်ဟုတ်ကဲ့လားကိုယ်လက်အုပ်ရှိလက်အုပ်ရှိအောက်ငှိုက်ပြနေတယ်ငါကြည့်ငါမျက်နှာကြည့်အေးအဲ့လိုကြည့်ဟုတ်ကဲ့လားအောက်မငှိုက်နဲ့ဒီတော့အဲ့ဒီမမြဲတဲ့သဘောဆင်းရဲတဲ့သဘောပုဂ္ဂိုလ်တ attva အတ္တမဟုတ်တဲ့သဘောသုံးမျိုးကိုဘာလို့ခေါ်လဲအဲ့ဒီသဘောသုံးမျိုးကိုသိတဲ့ဉာဏ်မှဝိပဿနာအခုအဲ့ဒီသဘောသုံးမျိုးကဝိပဿနာမဟုတ်သေးဘူးလေသူတို့သုံးမျိုးကိုရှူရင်ရှူရင်သိသွားမှဝိပဿနာလေအဲ့ဒီသဘောသုံးမျိုးကိုဘာလို့ခေါ်တော့လက္ခဏာရေးသုံးပါအဲလက္ခဏာရေးသုံးပါတဲ့မှတ်ထားသစ္စာလေးအင်းရှစ်မဲ့ခင်နှင့်သုံးအင်းလက္ခဏာဟောခုနဆိုရမဟုတ်လားသုံးအင်းလက္ခဏာဆိုတာလက္ခဏာရေးသုံးပါမဟုတ်လားအနိစ္စလက္ခဏာမမြဲတဲ့သဘောဒုက္ခလက္ခဏာဖြစ်ပြမပြနှိမ့်ဆက်လို့ဆင်းရဲတဲ့သဘောအနတ္တလက္ခဏာပုဂ္ဂိုလ်တ attva အတ္တမဟုတ်တဲ့သဘောဟုတ်ပြီလားအဲ့တော့သစ္စာလေးအင်းရှစ်မဲ့ခင်နဲ့သုံးအင်းလက္ခဏာသင်္ခတကသင်္ခတသုံးအင်းလက္ခဏာအခုသိသွားပြီလားခုနကတော့ဆိုတာဆိုရဲမသိဘူးမဟုတ်လားကဲသုံးအင်းလက္ခဏာပါလေတော့ဟုတ်လားနောက်သင်္ခတာသင်္ခတာတဲ့သင်္ခတာသင်္ခတာကပုံနှစ်ခုကိုတွဲဆက်လိုက်လို့အဲ့လိုဖြစ်နေသင်္ခတာအသင်္ခတာလို့အဓိပ္ပာယ်ယူရတယ်သင်္ခတာအသင်္ခတာလို့အဓိပ္ပာယ်ယူရတယ်ဟုတ်လားသင်္ခတာဆိုတာယုတ်နဲ့နာခန္ဓာကိုယ်နဲ့စိတ်
သင်္ကတာဆိုတာဘာလဲအသင်္ကတာဆိုတာနိဗ္ဗာန်ဘာတဲ့တော့သင်္ကတာဆိုတာဘာလဲအသင်္ကတာဆိုတာကသင်္ကတာရဲ့သူ့ငုံနေတဲ့အဓိပ္ပာယ်ကအကြောင်းတို့စုပေါင်းပြုလုပ်ပေးလို့ဖြစ်ပေါ်လာတဲ့တရားတဲ့သင်္ခတဆိုတာအကြောင်းတို့စုပေါင်းပြုလုပ်ပေးလို့ဖြစ်ပေါ်လာတဲ့တရားတဲ့သင်္ခတဆိုတာဘာလဲဟုတ်ကဲ့လားယုတ်တရားရောစိတ်နံတရားရောသူအကြောင်းကြောင့်ဖြစ်တာပဲအကြောင်းမရှိရင်မဖြစ်ဘူးမဟုတ်လားကဲအခုငါကမဟုတ်ဘူးလားလို့မေးတယ်မကြောက်လားမှန်ပါဗျာအဲ့ဒီကြားစိတ်ဘာလို့ဖြစ်တော့ဟမ်အကြောင်းရှိလို့ဖြစ်တာပေါ့မဟုတ်ဘူးလားနားမပါတဲ့လူဘလောက်ဩဩကြားပါမလားမှန်ပါဗျာဒါဖြင့်ခုကြားတာဘာကြောင့်ကြားမှန်ပါဗျာဟုတ်လားနားပါလို့ကြားတာတခါနာဘလောက်ပါနေနေတို့ကပြောတဲ့အသံမရှိရင်ရောဟုတ်ကဲ့လားဒါဖြင့်ကြားဖို့ရနားလဲလိုတယ်ကြားစရာအသံလဲလိုတယ်ဟုတ်ကဲ့လား gain ဒီကလဲပြောနေပါတယ်နားလဲပါပါတယ်ယောဂီကငိုက်နေတယ်ကြားပါမလားကြားပါဘူးဗျာဘာကြောင့်အာယုံမဆိုင်လို့မဟုတ်ဘူးလားပြောတာကိုအာယုံမဆိုင်လို့မဟုတ်ဘူးလားအဲ့တော့အာယုံဆိုင်ဖို့ကောမလို့ဘူးလားမှန်ပါဗျာခုအကြောင်းဘယ်နှကြောင်းရှိကြတော့ပါပါတော့ဟုတ်ကဲ့လားဒါပေတဲ့တို့ကဒီနာမှန်လုံးကန်းကြီးတွေကဝင်ပြီးထိုင်ပြီးဩနေမယ်ကြားမလားမကြားဘူးလားဘာဖြစ်လို့ဟဲအာကာသမရှိလို့တဲ့အာကာသဆိုတော့ဗါလဲအပေါက်အကြားကိုအာကာသခေါ်တယ် space ပေါ့အပေါက်အကြားကိုအာကာသခေါ်တယ်အဲ့ဒီမှန်မှန်နည်းနည်းလေးအပေါက်ကလေးဖောက်ထားလိုက်မယ်ဘာလို့ကြားဟောဟုတ်ကဲ့လားအတန်းကိုလင်းကသဲဆောင်ပြီးတော့အဲ့ဒီအပေါက်ကဖြတ်ပြီးနားသွားထိတာမဟုတ်လားအဲ့တော့ဘာဖြစ်တော့ဒီတော့ကြားဖို့ရအတွက်နားလဲလို့ရဲအသံလဲလို့ရဲအာယုံဆိုင်ဖို့လဲလို့ရဲပြီးတော့ဘာလို့အာကာသလို့ရဲ space အပေါက်အကြာဟုတ်ကဲ့လားအဲ့တော့အကြောင်းဘယ်နှကြောင်းရှိမှကြားအဲ့တော့ဒီစိတ်ဟာသင်္ခတလားအသင်္ခတလားဘာကြောင်သင်္ခတလဲအကြောင်းတို့စုပေါင်းပြုလုပ်ပေးမှဖြစ်ပေါ်လာလို့ဟုတ်လားအဲ့ဒါကိုဘာခေါ်လဲဟုတ်လားအသင်္ခတဆိုတာသင်္ခတရဲ့ပြောင်းမြန်သဘောအသင်္ခတဆိုတာသင်္ခတရဲ့ပြောင်းမြန်သဘောဘာပြောတာလဲသင်္ခတရဲ့ပြောင်းမြန်သဘောဆိုတာဘာပြောတာလဲသင်္ခတကအကြောင်းပြုလုပ်ပေးလို့ဖြစ်လာတာမဟုတ်လားအသင်္ခတကအဲအကြောင်းပြုလုပ်မပေးရဘဲနဲ့သူ့သဘာဝအတိုင်းရှိနေတာဟုတ်လားရှိနေတာနော်ဖြစ်ရင်တော့အကြောင်းရှိမှာပေါ့အကြောင်းကြောင့်ဖြစ်တာရှိမှာပေါ့အခုကဖြစ်တာမဟုတ်ဘူးသူ့မူလတည်းကရှိနေတဲ့သဘာဝဘာအကြောင်းကလုပ်ပေးเสียလို့လဲဟဲ့နိဗ္ဗာန်ဆိုတာချမ်းသာမဟုတ်လားအဲချမ်းသာဆိုတာအမြဲရှိနေတာမဟုတ်လားအဲသင်္ခဏခေါ်တဲ့ယုံ난ဆင်းရဲကကာကွယ်ထားလို့သာအဲ့ဒီချမ်းသာမတွေ့သေးတာမဟုတ်လားအဲယုံ난ဆင်းရဲမရှိတော့ဘူးပျောက်သွားပြီဆိုရင်တော့ဘာတွေ့မလဲအသင်္ခဏချမ်းသာကိုမတွေ့ဘူးလားအဲ့တော့အဲ့ဒီအခါမှာဖြစ်လာတာလားဒီချမ်းသာမူလတည်းကရှိနေတာဒါပြန်သူ့ကိုအကြောင်းတွေကပြုတ်လို့ဖို့ပေးဖို့လိုသေးသလားမလိုပါဘူးဗျာအဲ့တော့သူ့မှာအကြောင်းရှိသလားရှိပါဘူးဗျာဒီတော့အသင်္ခတဟာ
အဖြစ်တရားလားအရှိတရားလားအရှိတရားနော်သင်္ခတကရောအဖြစ်တရားကဖြစ်တဲ့အတွက်ဘာဖြစ်မလို့ပြက်တယ်ဟုတ်လားစိတ်လည်းအကြောင်းကြောင့်ဖြစ်ပေါ်လာလို့ဖြစ်ပြီးတော့ပြက်တယ်ရုပ်လည်းအကြောင်းကြောင့်ဖြစ်ပေါ်လာလို့ဖြစ်ပြီးတော့ပြက်တယ်ဒါကြောင့်သင်္ခတအဖြစ်တရားဟာဖြစ်လို့ပြက်တယ်အသင်္ခတအကြောင်းကြောင့်ဖြစ်တာမဟုတ်ပဲသဘာဝအတိုင်းရှိနေတဲ့အရှိတရားဟာကတော့မဖြစ်လို့မပြက်ဘူးမဖြစ်လို့မပြတ်တော့အဲ့ဒီအရှိတရားဟာအမြဲရှိမနေဘူးလားအဲ့ဒါဘာခေါ်လဲအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်ဟုတ်ကဲ့လားအဲ့တော့သင်္ခတာအကြောင်းတို့စုပေါင်းပြုလုပ်ပေးလို့ဖြစ်ပေါ်လာတဲ့ယုံနဲ့နာအသင်္ခတာအကြောင်းမရှိပဲသူ့သဘာဝအတိုင်းအကြောင်းကြောင့်ဖြစ်တာမဟုတ်ပဲသူ့သဘာဝအတိုင်းရှိနေလို့အမြဲချမ်းသာနေတဲ့နိဗ္ဗာန်ဟုတ်ကဲ့လားနာလည်းပြီလားနာလည်းပါပြီ။ gain လိုက်ဆိုအကြောင်းတို့စုပေါင်းပြုလုပ်ပေးလို့ဖြစ်ပေါ်လာတော့ယုံနဲ့နံသည်သင်္ခတတရားအကြောင်းတို့စုပေါင်းပြုလုပ်ပေးလို့ဖြစ်ပေါ်လာတော့ယုံနဲ့နံသည်သင်္ခတတရားဆိုအကြောင်းကြောင့်ဖြစ်တာမအကြောင်းကြောင့်မဖြစ်ဘဲမူလသဘာဝကပင်ရှိနေသောအရှိတရားသည်အသင်္ခတနိဗ္ဗာန်အကြောင်းကြောင့်မဖြစ်ဘဲမူလသဘာဝကပင်ရှိနေသောအရှိတရားနိဗ္ဗာန်သည်အသင်္ခတအကြောင်းကြောင့်မဖြစ်ဘဲမူလသဘာဝကပင်ရှိနေသောအရှိတရားနိဗ္ဗာန်သည်အသင်္ခတကဲဆိုသာသင်္ခတအစပြန်ဆိုပါဦးအကြောင်းကိုစုပေါင်းပြုလုပ်ပြီးသူသဘောတရားတို့ယုံကြည်နေသည်သင်္ခတတရားအကြောင်းတော်ဖြစ်ပေနာမတော်ပါသည်ရှိသည်တော်ရှိရာနေရန်သည်အသင်္ခတအကြောင်းကိုစုပေါင်းပြုလုပ်ပြီးသူသဘောတရားတို့ယုံကြည်နေသည်သင်္ခတစားရမှာဖြစ်စေဘုန်းကြီးတွေတရားဟောတာမှာဖြစ်စေကြားဘူးတွေ့ဘူးဟောတွေ့ဘူးလိမ့်မှာသင်္ခတတရားကိုလွန်မြောက်၍အသင်္ခတဓာတ်နိဗ္ဗာန်ရွှေပြည်မြတ်သို့ရောက်ရပါလို့ဤကြားဘူးလားသင်္ခတတရားကိုလွန်မြောက်၍အသင်္ခတဓာတ်နိဗ္ဗာန်ရွှေပြည်မြတ်ကိုရောက်ရပါလို့ဤတဲ့ဒီတော့အသင်္ခတဆိုင်ဖို့ရာပထမဘာကိုကြော်သွားဖို့လို့အဟဲသင်္ခဏကြော်သင်္ခဏကြော်တယ်ဆိုတာသင်္ခဏပယ်ရမှာဟ
ဟုတ်လားသင်္ခတမဖြစ်အောင်လုပ်ရမှာသင်္ခတမဖြစ်တော့ဘူးဆိုလို့ရှိရင်တော့အသင်္ခတမဆိုင်ဘူးလားအဲ့တော့သင်္ခတမဖြစ်အောင်ကမိမိတဏ္ဍာမှာဘောဓိပက္ခိယတရားဖြစ်ပွားစေရတယ်ဘောဓိပက္ခိယဆိုတာမဲ့ညာရဲ့ဘက်တော်သားတရားတွေမဲ့ညာရဲ့ဘက်တော်သားတရားဆိုတာမဲ့ညာဖြစ်ပေါ်အောင်ထောက်ကူပြုတဲ့တရားတွေဟုတ်ကဲ့လားဘောဓိဆိုတာမဲ့ညာပက္ခိယဆိုတာဘက်တော်သားတရားဘောဓိပက္ခိယဆိုတာမဲ့ညာဤဘက်တော်သားတရားဟုတ်ကဲ့လားမဉ္ဇဉ်ဤဘက်တော်သားတရားဆိုတာမဉ္ဇဉ်ဖြစ်ပေါ်အောင်အထောက်အကူပြုသလားမဖြစ်ပေါ်အောင်ဆန့်ကျင်သလားအဲ့ဒါကိုဘာခေါ်လဲအဲ့တော့အဲ့ဒီတရားတွေမှမိမိတဏ္ဍာဖြစ်ပွားပြီဆိုလို့ရှိရင်တော့တဖြည်းဖြည်းမဉ္ဇဉ်မဖြစ်ပေါ်ပေဘူးလားမဉ္ဇဉ်ဖြစ်ပေါ်လို့ရှိရင်မဉ္ဇဉ်ကမဲ့လေးစင်လုံးရသွားရင်ကိလေသာတွေလည်းအကုန်သတ်ယုံနံကိုလည်းအကုန်ငြိမ့်စေကံ၄လဲနောက်ထပ်မဖြစ်တော့အဲ့ဒါလို့ဆိုရင်ယုံနဲ့နာနောက်ထပ်ဖြစ်အောင်မလားဖြစ်ပါဘူးဗျာမဖြစ်ရင်သူကြော်လုံးမသွားဘူးလားအဲ့တော့ဘယ်ရောက်သွားမလဲအာသင်္ခတသဘောတည်းဆက်ရောက်သွားရောဟုတ်လားအဖြစ်တရားကိုလွန်မြောက်ပြီးတော့အရှိတရားတည်းဆက်ရောက်သွားတယ်ဟုတ်တယ်မဟုတ်လားအဲ့တော့အရှိတရားဆိုတာကမမြဲဘူးလားအဖြစ်တရားကတော့အရှိတရားအသင်္ခတာတဲ့ရောက်ပြီဆိုရင်မချမ်းသာဘူးလားချမ်းသာပါဘူးခဏခေတ္တလားအမြဲလားမမြဲပါဘူးဟုတ်ကဲ့လားအဲ့ဒါပြောတာသစ္စာလေးအင်းရှစ်မကင်းနဲ့သုံးအင်းလက္ခဏာသင်္ခတာသင်္ခတာမြတ်ဓမ္မဤအေးမြတ်သာကြီးလေးအောင်ကြီးကိုဗါရဲဒါရှိလေအောင်ကြီးကိုတာရှိပြောင်းဝင်အမောင်ခွင်းလျက်ထွန်းလင်းပါစေသတည်းဟုတ်တယ်မဟုတ်လားအဲ့တော့ဒီတရားတွေသင်္ခတတရားလွန်မြောက်ပြီးအသင်္ခတတရားတဲ့အရှိတရားတဲ့ရောက်တဲ့ပုဂ္ဂိုလ်မှန်သမျှချမ်းသာတယ်ဆိုတော့ချမ်းသာမလို့ရင်းတဲ့လူရှိမလားရှိပါဘူးဗျာမရှိဘူးအဲ့တော့ဒီတရားတွေတကဘာလုံးထွန်းပြောင်တောက်ပပြီးလူတိုင်းရနေမယ်ဆိုလို့ရှိရင်မကောင်းဘူးလားမှန်ပါဗျာအဲ့တော့ချမ်းမြေ့စံချောင်းတို့ကအဲ့ဒါလိုထွန်းလင်းတောက်ပြောင်အောင်ဆောင်နိုင်ပါစေသတည်းဒါပြောရမဟုတ်လားမှန်ပါဗျာဖြစ်စေခြင်းတာမဟုတ်ဘူးလားဖြစ်စေခြင်းတာဟာအာတိတမဟုတ်လားဟုတ်ကဲ့လားကဲဆိုသမှသူရောသူရောသူရောဒေတာသူရောဇွာတို့ဖြစ်စေကျင်တာလားမဖြစ်စေကျင်တာလားဖြစ်ပါဗျာဖြစ်စေကျင်တာဆိုတော့ဘာခေါ်တော့ဟုတ်ကဲ့လားဒီတော့အခဏဟာလေးမပြောက်စေနဲ့သတိထားအဖြစ်တရားနဲ့အရှိတရားအဲ့ဒါသိပြီးတော့သဘာဝကျတယ်အဖြစ်တရားကဘယ်ဟာလဲသင်္ခတယုံနေနာဟုတ်ကဲ့လားအရှိတရားကဘယ်ဟာလဲဟုတ်ပြီလားဒီတော့အဲ့ဒါလို့ရဖို့ရမိမိတဏ္ဏဗောဓိပက္ခိယဖြစ်ပွားဖို့လိုတယ်မဟုတ်လားမှန်ပါပါမဉ္ဇဉ်ရဲ့ဘက်တော်သားတရားတွေဖြစ်ပွားဖို့လိုတယ်အဲ့ဒါလို့ဖြစ်ပွားအောင်ဘာလုပ်ရလဲဆိုတော့သတိပဋ္ဌာန်၄ပါးပွားများအားထုတ်ရတယ်ဟုတ်ကဲ့လားဒါကြောင့်မြတ်စွာဘုရားကရှင်သေယဟန်သေများကိုချက်ချင်းပဲသတိပဋ္ဌာန်တရား၄ပါးသင်ကြားပေးပါတဲ့အဲ့ဒါပွားများပါစေအဲ့ဒါပွားများစေလို့ကိုယ်တဏ္ဍာမှာတရားသားတက်လာတော့ဘောဓိပက္ခိယတွေမဖြစ်ဘူးလားဘောဓိပက္ခိယက38ပါးရှိတယ်အသေးစိတ်တော့မပြောပြဘူးအကျဉ်းမြင့်တော့ပြောရအောင်နော်
ကင်လိုက်စို့မဲ့ညာဤဘက်တော်သာမဲ့ညာဤဘက်တော်သာဘောဓိပက္ခိယတရား38ပါးဆိုသည်မှာ38ပါးဆိုသည်မှာမဲ့ညာဤဘက်တော်သာမဲ့ညာဤဘက်တော်သာဘောဓိပက္ခိယတရား38ပါးဆိုသည်မှာ38ပါးဆိုသည်မှာမှတ်စုเนาะမှတ်တယ်မဆိုနေပြီးတော့ပြန်စုခိုင်းမယ်လက်ချိုးလိုက်တတိပဋ္ဌာန်4ပါးသမ္မပဒံ4ပါးဣတိပ4ပါး4ပါးဘယ်နှစုရှိသွားလဲဣန္ဒြေ5ပါးဘု5ပါး5ပါးကဘယ်နှစုဘုဇင်5ပါးအခုနရွတ်တာဘုဇင်လို့ရွတ်ရတယ်ဘောဇင်မရွတ်ရအောင်နော်ခဏရွတ်တယ်မဟုတ်လားဘုဇင်လည်းယူရတယ်ဘုဇင်9ပါးမဲ့ခင်10ပါးတို့ဖြစ်ပါသည်ဦးရင်က4ပါးက3ခုမဟုတ်လားပြီးတော့5ပါးက2ခုပေါင်းတော့5ခုဟုတ်တယ်မဟုတ်လား5မျိုးပေါ့4ပါးက3မျိုး5ပါးက2မျိုးပေါင်းတော့5မျိုးနောက်တပါးတည်းကဘုဇင်ဘယ်နှမျိုးရှိသွားလဲနောက်တစ်ခါတပါးတည်းပဲမက်ကေဘယ်လောက်ရှိသွားဘယ်နှမျိုးတော့5မျိုးအမျိုးအစား5မျိုးသူ့အရေအတွက်တစ်ခုစီရေအတွက်ရင်တော့အဲ့ဒီ5မျိုးမှာ38ပါးရှိတယ်လက်ချိုးတတိပဋ္ဌာန်က4ပါးသမ္မပဒံက4ပါးဘယ်နှခုရှိပြတော့4ပါးဣတိပါက4ပါးဘယ်နှခုရှိပြတော့4ပါးဣန္ဒြေက4ပါးဘယ်နှခုရှိပြတော့4ပါးဘူက4ပါးဘယ်နှခုရှိပြတော့4ပါးဘုဇင်က4ပါးဘယ်နှခုရှိပြတော့4ပါးမဲခင်ကဘယ်နှခုရှိပြတော့အမျိုးအစားအနေနဲ့9ပါးသရုပ်အရေအတွက်အားဖြင့်ဟုတ်ကဲ့လားအဲ့ဒါတွေဟာတတိပဋ္ဌာန်၄ပါးမိမိတဏ္ဏပွားများနေရဲ့အဲ့ဒီ38ပါးလုံးမိမိစိတ်တဏ္ဏမှာဖြစ်နေတယ်ဘာတရားတွေလဲအတိတ်ဘယ်ပါလဲမဉ္ဇဉ်ဤဘယ်တော့တရားတွေဟုတ်ကဲ့လားရှင်သင်များယဟန်သင်များအဲ့လိုတတိပဋ္ဌာန်၄ပါးပွားလို့သူတို့တဏ္ဍမှာဘောရိပက္ခိယတရား38ပါးဖြစ်ပွားနေပြီဆိုလို့ရှိရင်တဲ့နတ်တွေကကြည်ပြီးပြောကြတယ်တဲ့ဟောဒီမြတ်စွာဘုရားရဲ့တပိသာဝကသူတဏ္ဍမှာဘောရိပက္ခိယတရား38ပါးဖြစ်ပွားနေပြီဒါကြောင့်မလို့သူတဏ္ဍမှာကိလေသာတွေမရှိဘူးဘောရိပက္ခိယတွေဖြစ်နေတဲ့အခိုက်မှာကိလေသာလောဘဒေါသမောဟရှိမလားမရှိဘူးဘောဓိပက္ခိယတွေမဖြစ်ဘူးဆိုရင်တော့ရှိလာမှာပေါ့ဟုတ်လားအဲ့တော့တတိပဋ္ဌာန်ပွားနေလို့ဘောဓိပက္ခိယအမြဲရှိနေပြီဆိုတော့ကိလေသာတွေရှိမလားကိလေသာတွေကိုဘာနဲ့တိုက်သလဲဘောဓိပက္ခိယနဲ့တိုက်လိုက်တယ်မဟုတ်ဘူးလားဘောဓိပက္ခိယနဲ့တိုက်လိုက်တယ်ဘယ်နှပါးတဲ့အမျိုးအစားကဂိုင်းဆိုသမ်းမှာမဲ့ညာဤဘက်တော်သာမဲ့ညာဤဘက်တော်သာဘောဓိပက္ခိယတရားဘောဓိပက္ခိယတရား38ပါးဆိုသည်မှာ38ပါးဆိုသည်မှာတတိပဋ္ဌာန်4ပါးတတိပဋ္ဌာန်4ပါးသမ္မပဋ္ဌာန်4ပါးသမ္မပဋ္ဌာန်4ပါးဣတိပတ်4ပါးဣတိပတ်4ပါးဣန္ဒြေဘု5ပါးဘု5ပါးဘုဇင်9ပါးဘုဇင်9ပါးမဲ့ခင်10ပါးတို့ဖြစ်ပါသည်အဲဒါတော့ဆင်ရပြီဆိုမဲ့ခင်10ပါးဘောဓိပက္ခိယတရား38ပါးသုညီပါတိဝေယျာတိပါ
နောက်တစ်ခါကြည်သွားအောင်တတိပဌာန်နေပွားနေလို့ဗောဓိပက္ခရာတွေရှင်သေးယဟန်သေးသီလရှင်သေးယောဂီသေးတို့တန်တမဖြစ်ပွားနေပြီဆိုလို့ရှိရင်နတ်တရားဘာဖြစ်တဲ့ဒါဖြင့်လူတွေကရောဘိုးမပြောဘူးလားဟုတ်ကဲ့လားရှင်ယဟန်ဖြစ်လို့အာသစ်တွေဝင်မဲ့ညာပေသာပွားများနေစဉ်စစ်ပွဲဆင်နွဲသူပဲလို့ပင်စိတ်ချီနူးရွှေမြူးဒီချိန်ပင်ဟောဒီသူပဲစစ်တိုက်နေတာဘသူပဲပဲရန်သူတွေတိုက်တာဟုတ်ကလားရှင်ယဟန်ဖြစ်လို့အာသစ်တွေဝင်မဲ့ညာပေသာပွားများနေစဉ်စေပွဲဆင်နွဲသူပဲလို့ပင်စိတ်ချီနူးရွှေမြူးဒီချိန်ပင်နားလဲတယ်နော်ဟုတ်ကဲ့လားအဲ့တော့အခုကသတိပဋ္ဌာန်ပွားပြီးတော့ကိလေသာကိုတိုက်နေတဲ့အချိန်ကိုမတိုက်ရသေးခင်စစ်ပြင်နေတဲ့အချိန်ကနတ်တရားမပြောနိုင်ဘူးလားသင်္ကန်းဝတ်နေတဲ့အချိန်ခေါင်းရည်နေတဲ့အချိန်လေဟုတ်ဘူးလားအလုတ်ပေးတရားနေနာနေတဲ့အချိန်အဲ့ဒါပြင်းနေတာမဟုတ်လားပြင်းနေတဲ့အချိန်လည်းပြောတာပေါ့ဟုတ်ကဲ့လားလူတို့ရွှေလန်းရှင်ယဟန်ပြုတ်လင်ဤသူမမင်းစစ်ခင်းဖို့ပြင်းဘယ်မှန်ကိုစစ်ခင်းဖို့ပြင်းလဲဤသူမမင်းစစ်ခင်းဖို့ပြင်းရင်းသူနာမြပြောကြတွင်တွင်စိတ်ကြည်နူးရွှေမြူးဒီချိန်ပင်ဟုတ်ကလား gain ရှင်ဖြစ်ယဟန်ဖြစ်သွားပြီဘာလို့မလို့သတိပဋ္ဌာန်ပွားများအထုံးမဲ့ဖောင်းနာပိန်နာမှတ်မဲ့ကြွတာလှန်နာချတာမှတ်မဲ့ပေါ့ဟုတ်ကလားအဲ့ပွားများနေတဲ့အခိုက်မှာတော့ဘာတရားတွေဖြစ်ဘောရိပက္ခယတရားတွေဖြစ်တော့ပြောပြမိတဲ့နတ်တွေကရှင်ယဟန်ဖြစ်လို့အာသစ်တွေဝင်မဲ့ညာပတ္တပွားများနေစဉ်စေပွဲဆင်နွဲသူပဲလို့ပင်စိတ်ချီနူးရွှေမြူးဒီချိန်ပင်တိုက်နေစေနိုင်တော်မနိုင်ရသေးတဲ့အခါမှတောင်ပြောနေတယ်ဆိုရင်တော့ကိလေသာကိုအနိုင်အပြတ်လဲအမြစ်ပါဖြုတ်နိုင်ပြီဆိုရင်တော့နတ်တွေကဘိုးပြောင်းပြောမှာပေါ့ဟုတ်ကဲ့လားကိလေသာတွေအဲ့ဒီခါကျတော့ကုန်ခန့်သွားပြီးမရှိတော့ဘူးလောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟလည်းမရှိဘူးကောင်းတဲ့ကုသိုလ်စိတ်ကလေးတွေကြီးဖြစ်နေတော့ချမ်းသာမလားဆင်းရဲမလားအဲ့ဒီတော့ပိုးမပြောဘူးလားကိလေကုန်ခန့်ငြိမ်းချမ်းကြည်ရွှင်အရဟတဖုန်နှံစာမြန်းနေစဉ်အောင်ပွဲဆင်နွဲသူပဲလို့ပင်စိတ်ကြည်နူးရွှင်မြူးဒီချိန်ပင်ဟောဒီမြတ်စွာဘုရားရဲ့တပည့်ရှင်သာမဏေဟောရီမြတ်စွာဘုရားရဲ့တပည့်ယဟန်တော်ဟောရီမြတ်စွာဘုရားရဲ့တပည့်သီလရှင်ဟောရီမြတ်စွာဘုရားရဲ့တပည့်ယောဂီဘောသူအောင်ပွဲဆင်သွားပြီကိလေသာကိုသူနိုင်သွားပြီအဲ့လိုဆိုပြီးဘသူတွေကပြောတယ်ဒါဖြင့်လူတွေကဟောသိကြလားကိလေကုန်ခန့်ငြိမ်းချမ်းကြည်ရွှင်အရဟတဖုန်နှံစံမြန်းနေစဉ်အောင်ပွဲဆင်နွဲသူပဲလို့ပင်စိတ်ချီနူးရွှေမြူးဒီချိန်ပင်ဟုတ်လားအဲ့ဒီတော့နတ်တွေကတိုက်ပွဲမစခင်တိုက်ဖို့ရပြင်နေတော့မှလည်းသူတို့ကပြောတယ်တိုက်ပွဲတိုက်ဖြစ်နေတော့မှလည်းပြောတယ်တိုက်ပွဲပြီလို့အောင်ပွဲခံတော့လည်းပြောတယ်ဟုတ်တယ်မဟုတ်လားအဲ့တော့နတ်တွေကအဲ့လိုပြောတော့ကိုယ်တိုင်အောင်ပွဲခံနေရတဲ့ပုဂ္ဂိုလ်ကတော့ငိုးနေမှာပေါ့ဟမ်အဲပိုးပြောမှာပေါ့မဟုတ်လားအဲ့လိုဆိုတော့တိုက်မလားမတိုက်ဘူးလားသိကြလား
ပြင်းစေဆင်နွဲအောင်ပွဲချိန်တွင်နတ်တို့ကလည်းပျော်ပွဲဆင်ခြင်းထို့ကြောင့်သင်တို့တိုက်ဖို့ပြင်းစင်လက်နဲ့ဆွဲတိုက်ပွဲကိုစီဝဲတိုက်တယ်ဆိုတော့လက်နဲ့လိုတယ်မဟုတ်လားဘာလက်နဲ့နဲ့တိုက်မလို့ဘဇူကာနဲ့လားအမြောင်းနဲ့လားအနုမြူပုံနဲ့လားဘာနဲ့ဟုတ်ကဲ့လားသီလလက်နဲ့ဝင်လက်ဖြူစင်တမာရီလက်နဲ့စိုက်လျက်ဒီလင်ပညာလက်နဲ့ခွဲဖြဲ့သုတ်သင်စစ်အောင်ပွဲဆင်နွဲသေးကြပင်ဟုတ်ဘူးလားအဲ့ဒီရွယ်ချက်နဲ့ရှင်ပြုလာတာမဟုတ်လားအဲ့ဒီရွယ်ချက်နဲ့ယဟန်ပြုလာတာမဟုတ်လားအဲ့ဒီရွယ်ချက်နဲ့သီလရှင်ဟုတ်လာတာမဟုတ်လားအဲ့ဒီရွယ်ချက်နဲ့ယောဂီအဖြစ်တရားလာအထောက်တာမဟုတ်လားအဲ့တော့မတိုက်ဖဲအိတ်နေမလားလက်နဲ့ဆွဲတိုက်ပွဲဆင်မလားဟုတ်လား gain လိုက်ဆိုလူရောရွှင်လန်းရှင်ယဟန်ပြုလင်ရှင်ယဟန်ဖြစ်လို့အာသစ်တွေဝင်မေញံဘေတာပွားများနေစဉ်မေញံဘေတာပွားများနေစဉ်စစ်ပွဲဆင်နွဲသူပဲလို့ပင်စစ်ပွဲဆင်နွဲသူပဲလို့ပင်စိတ်ကြည်နှူးရှင်မြူဒီချိန်ပင်စိတ်ကြည်နှူးရှင်မြူဒီချိန်ပင်ကိလေသာကုန်ခန့်ငြိမ်းချမ်းကြည်ရွှင်ရဟတ္ဖုနံသံမြန်နေစဉ်အောင်ပွဲဆင်နွဲသူပဲလို့ပင်စိတ်ကြည်နူးရွှင်မြူးဒီချိန်ပင်ပြင်းစေဆင်နွဲအောင်ပွဲချိန်တွင်နတ်တို့ကလည်းပျော်ပွဲဆင်ခြင်းထို့ကြောင့်သင်တို့တိုက်ဖို့ပြင်းစင်လက်နဲ့ဆွဲတိုက်ပွဲကိုစီဝင်သီလလက်နဲ့ဝင်လက်ဖြူစင်သမာဓိလက်နဲ့စိုက်လျက်ဒီလင်ပညာလက်နဲ့ခွဲဖြဲ့သုတ်သင်စေအောင်ပွဲဆင်နွဲသေးချပင်ဂိုင်အစာပြန်ဆိုဒီကနေ့ရှင်ပြုတဲ့ရှင်သာမဏေများရော
အရင်နေ့တွေကအရှင်ပြုတဲ့ရှင်သာမဏေများရဟန်းတော်များရောသီလရှင်များရောယောဂီများရောဘာလုပ်ရမှာလဲတိုက်ပွဲဆင်ရမယ်ဘုသူ့ကိုလဲကိလေသာကိုဟုတ်ကဲ့လားအဲတိုက်ပွဲဆင်တော့ဘာလုပ်သလဲဘယ်သွားဝယ်မလဲလက်နဲ့ဖယ်သွားဝယ်မလဲမြတ်စွာဘုရားရဲ့တရားတော်ဒီဟုသောဈေးမှာသွားဝယ်မှာပေါ့မဟုတ်လားဒါကြောင့်သီလတမာရီပညာလက်နဲ့တွေကိုအချက်ကြကြဆွဲခိုင်ပြီးတော့တတိပဋ္ဌာန်တရား၄ပါးကိုပွားများအထောက်ကြခြင်းအပြင်မိမိတို့သဏ္ဍာန်မှာ38ပါးသောဘောဓိပက္ခိယတရားတွေဖြစ်ပွားပြီးတော့ကိလေသာတရားတွေကိုအောင်ပွဲဆင်နိုင်လို့ကိလေသာခတ်သိမ့်ချုပ်ပြတ်ငြိမ်းရာမြတ်နိဗ္ဗာန်ကိုလှည့်မြန်ထုတ်ချောက်ရောက်နိုင်ကြပါစေ။